ချိန်တိုင်းပြောင်းလဲနေတဲ့ကမ္ဘာကြီးပေါ်မှာတချို့အမှတ်တရတွေဟာမပြောင်းလဲပဲရှိနေတတ်ပါတယ်။ပျော်ရွှင်မှုဆိုတာအဲ့ဒီအမှတ်တရတွေစီပြန်သွားခြင်းပဲလေ။ချူမင်းနဲ့အခိုက်တန်လေးမှာမျက်နှာဝယ်ကောင်းတဲ့အခုလိုတွေ့ဆုံမှုလေးဟာ G5 နဲ့တူကျမရဲ့ဘဝတွေကိုဝင်ရောက်လာခဲ့ပါတယ်။ရှင်ခုန်စိတ်လှုပ်ရှားစရာနေ့ရက်တွေအတွက် G5